မင်္ဂလာပါဓမ္မချန်နယ်ရနဲ့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဘောလုံးလောကမှာအချမ်းသာဆုံးတို့ထင်ရပေမဲ့အချမ်းသာဆုံးမဟုတ်သေးတဲ့ဂုတ်ကြီးနှစ်ယောက်ဖြစ်တဲ့မက်ဆီနဲ့ဒိုလီတို့အကြောင်းနဲ့တခြားဘောလုံးသမားတွေအကြောင်းတင်ဆက်ပေးမှာဖြစ်ပါရစေ။ကိုယ့်ရဲ့ idol အကြောင်းသိထားသင့်တယ်နော်။ဒါကြောင့်ဗီဒီယိုကိုအဆုံးထိကြည့်ဖို့ဖိတ်ခေါ်ပါရစေ။ဒါဆိုစလိုက်ရအောင်။နံပါတ်5 Dave Whelan Dave Whelan ဟာထင်ရှားတဲ့အင်္ဂလိပ်စီးပွားရေးလုပ်ငန်းရှင်နဲ့ professional ဘောလုံးသမားဟောင်းဖြစ်ပြီးတော့ Wigan Athletic ရဲ့ပိုင်ဆိုင်မှုနဲ့ဥက္ကဋ္ဌတာဝန်ကြောင့်သူ့ကိုလူသိများပါတယ်။ကဲသူ့ရဲ့ကလေးဘဝအသက်မဝမ်းကြောင်းလုပ်ငန်းနဲ့အသက်တင်ချမ်းသာမှုအပါအဝင်သူ့ဘဝအကြောင်းသွားလိုက်ရအောင်။ကလေးဘဝနဲ့အစောပိုင်းဘဝသူ့ရဲ့နာမည်အပြည့်စုံက David Whelan ဖြစ်ပါတယ်။နံပါတ်24ရဲ့1936 Brentford West Rosha အင်္ဂလန်မှာမွေးဖွားခဲ့ပါတယ်။အစောပိုင်းဘဝမှာဝဲလန်ဟာဘရန်ဖို့ကအလုပ်သမားလူဒန်စားမိသားစုကနေမွေးဖွားခဲ့ပါတယ်။သူ့ဘေကအလုပ်သမားဖြစ်ပြီးသူ့မိကစက်ရုံမှာအလုပ်လုပ်ပါတယ်။သူဟာငယ်စဉ်ကတည်းကခိုင်မာတဲ့အလုပ်ကျင့်ဝင်ကိုပြုစုပျိုးထောင်ခဲ့တဲ့ကျိုးနုံနဲ့ပတ်ဝန်းကျင်မှာကြီးပြင်းခဲ့ရပါတယ်။ဘောလုံးဝါသနာပါသူဖြစ်လာခြင်း။ဝဲလန်ဟာဒေသခံလူငယ်အသင်းတွေအတွက်ကစားပြီးဘောလုံးကိုအစောပိုင်းမှာစိတ်ဝင်စားခဲ့ကြောင်းကြေညာခဲ့ပါတယ်။သူ့ရဲ့အရေးချင်းဟာထင်ရှားပြီးကျောင်းပညာရေးနဲ့တူအကစားကိုလိုက်စားခဲ့ပါတယ်။professional ဘောလုံးပြိုင်ပွဲအသက်မဝမ်းကြောင်းကစားသမားဘဝဝဲလန်ဟာ Blackburn Rovers နဲ့သူ့ရဲ့ professional ဘောလုံးသမားဘဝစတင်ခဲ့ပါတယ်။သူဟာနောက်ခံလူဖြစ်ကစားခဲ့ပြီး1960ခုနှစ်မှာ FA Cup Final ကိုရောက်ရှိခဲ့တဲ့အသင်းရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။ကံမကောင်းစွာနဲ့ Wolverhampton Wanderers နဲ့ Final ပွဲစဉ်မှာသူဟာသူ့ရဲ့ကစားသမားဘဝကိုထိခိုက်စေခဲ့တဲ့ခြေထောက်ကျိုးသွားခဲ့ပါတယ်။ဒဏ်ရာနောက်ပိုင်းဝဲလန်ဟာသူ့ရဲ့တရားကနေပြန်လည်ကောင်းမွန်လာပြီးတဲ့နောက်ခရူးအလက်ဇန်ဒါမှာသူ့ရဲ့ဘောလုံးသမားဘဝကိုဆက်လက်လှုပ်ဆောင်ခဲ့ပေမဲ့သူ့ရဲ့တရားပြင်းထန်မှုကြောင့်သူ့ရဲ့ကစားရမယ့်ရက်တွေကိုကန့်သက်ထားလိုက်ပါတယ်။စီးပွားရေးလုပ်ငန်းစီးပွားရေးကိုကူပြောင်းခြင်းဘောလုံးလောကကနေအနားယူပြီးတဲ့နောက်ဝဲလန်ဟာစီးပွားရေးကိုပြောင်းလဲလုပ်ကင်ခဲ့ပါတယ်။သူဟာကုန်စုံဆိုင်တစ်ခုနဲ့စတင်ခဲ့ပြီးသူ့ရဲ့နောက်ထပ်လုပ်ငန်းကိုရန်ပုံငွေအဖြစ်ရောင်းချခဲ့ပါတယ်။ JJB Sports ဝဲလန်ဟာအကစားပစ္စည်းတွေလက်လျောက်ချတဲ့ JJB Sports ကို1981ခုနှစ်မှာတည်ထောင်ခဲ့ပါတယ်။သူ့ရဲ့ဦးဆောင်မှုအောက်မှာကုမ္ပဏီဟာဒီတိမ်မှာအကြီးဆုံးအကစားလက်လျောက်ချသူဖြစ်လာခဲ့ပါတယ်။သူဟာ JJB Sports မှာသူ့ရဲ့ရှယ်ယာအများစုကို2008ခုနှစ်မှာရောင်းချခဲ့ပါတယ်။ Wigan Athletic 1995ခုနှစ်မှာဝဲလန်ဟာအဲ့ဒီအချိန်ကဘောလုံးအဆင့်အတန်းနေကြနေတဲ့ဘောလုံးကလပ် Wigan Athletic ကိုဝယ်ယူခဲ့ပါတယ်။သူ့ရဲ့ရင်းနှီးမြှုပ်နှံမှုနဲ့ကောင်းဆောင်မှုဟာအသိန်းကိုပြောင်းလဲစေခဲ့ပြီး2013မှာ FA ဖလားကိုစွခုနိုင်စေခဲ့ပါတယ် DW အားကစားခွင့်သူဟာ Wigan Athletic နဲ့ Wigan Warriors အသင်းနှစ်ခုလုံးရဲ့အင်ကွင်းဖြစ် DW အားကစားခွင့်ကိုတည်ဆောက်ရမှာလေအခြေခံအဆောက်အုံအတွက်ရင်းနှီးမြှုပ်နှံခဲ့ပါတယ်အသက်တင်ပိုင်ဆိုင်မှုခမန်းအသက်တင်ပိုင်ဆိုင်မှုတန်ဖိုး2023ခုနှစ်ရဲ့စီးရင်အရဆိုရင်တော့ Dave Whelan ရဲ့အသက်တင်ပိုင်ဆိုင်မှုဟာ American Dollar တန် 210 ခန့်ရှိရဆိုပြီးခမန်းရပါတယ်သူရဲ့ချမ်းသာကြွားမှုကအတိတ်အားဖြင့်သူရဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေနဲ့အားကစားမှရင်းနှီးမြှုပ်နှံမှုတွေကနေလာတာပါ။ပရာဟိတာအလုပ်ဝဲလန်ဟာအထူးသဖြင့်သူရဲ့ဒေသခံအတိုင်းဝိုင်းမှာပရာဟိတာလုပ်ငန်းအမျိုးမျိုးမှာပါဝင်ဆောင်ရွက်ခဲ့ပါတယ်။ကျန်းမာရေးဆောင်ရှားမှုအားကစားနဲ့ပညာရေးတွေအတွက်အများပြားလှူဒန်းခဲ့ပါတယ်။ခွဲခြမ်းစိတ်ပြလိုက်တဲ့အခါမှာဒေးဗ်ဝဲလန်ရဲ့ဘဝစကြောဟာခံနိုင်ရရှိမှုစိတ်ပိုင်းဖြတ်မှုနဲ့အောင်မြင်မှုတွေတရားနေတစ်ခုဖြစ်ပါတယ်။အသက်မဝမ်းကြောင်းဆိုင်ရာဒဏ်ရာကြောင့်ဆုံးယုတ်သွားပေမဲ့သူဟာစီးပွားရေးလောကကိုအောင်မြင်စွာကူးပြောင်းပြီးလက်လီအင်ပါယာကိုတည်ဆောက်ခဲ့ပါတယ်။ JJB Sports မှာသူ့ရဲ့ဦးဆောင်မှုနဲ့ Wigan Athletic ရဲ့အသွင်ကူးပြောင်းမှုဟာသူ့ရဲ့စီးပွားရေးထက်မြတ်မှုနဲ့ဘောလုံးကိုဝါသနာပါတဲ့တက်တည်ပဲဖြစ်ပါတယ်။ဝဲလန်ရဲ့ Wigan Athletic ပေါ်တက်ရောက်မှုဟာအထူးမှတ်သားပွဲကောင်းပါတယ်။သူ့ရဲ့ရင်းနှီးမြှုပ်နှံမှုနဲ့မျှော်မှန်းချက်ကအသင်းကိုအစင်းနှိမ့်တဲ့အသင်းကနေအမတ်ရစရာ FA ဖလားအောင်ပွဲအပါအဝင်အင်္ဂလိပ်ဘောလုံးလောကရဲ့အထောက်အထိပ်ထိပို့ဆောင်ပေးခဲ့ပါတယ်။ကလပ်နဲ့ဒေသခံလူထုအပေါ်ဂတိတည်ရဲ့လုပ်ရဟာရေရှည်တည်ထောင်တဲ့အမွေအနှစ်တစ်ခုကိုကျင်းပစေခဲ့ပါတယ်။အချုပ်ပြောရမယ်ဆိုရင်တော့ Dave Whelan ဟာအလုပ်သမားလူဒန်းစားနောက်ခံကနေပြီးတော့အောင်မြင်တဲ့စီးပွားရေးသမားနဲ့ဘောလုံးအသင်းပိုင်ရှင်ဖြစ်အောင်လုပ်ပေးခဲ့တာကဆရာထက်တန်မှုဖြစ်ပါတယ်။သူ့ရဲ့အခက်အခဲတွေကိုကြော်လာပြီးဘောလုံးနဲ့စီးပွားရေးလုပ်ငန်းနှစ်ခုလုံးမှာတည်တာထင်ရှားတဲ့အောင်မြင်မှုတွေရရှိအောင်စွမ်းဆောင်နိုင်မှုကသူ့ရဲ့ခန္ဓာရည်နဲ့စွန့်တီထွင်မှုစိတ်ဓာတ်ကိုပြသနေပါဗျ။နံပါတ်၄ David Beckham David Beckham ဟာဘောလုံးသမိုင်းမှာတော့အထင်ရှားဆုံးပုဂ္ဂိုလ်တစ်ဦးဖြစ်ပြီးတော့သူ့ရဲ့ထူးခြားရေးစွမ်းရည်ဈေးကွက်ရှာဖွေနိုင်မှုနဲ့အကစားနယ်ပယ်မှာရောပြင်ပမှာပါပါဝင်ပံ့ပိုးမှုတွေကြောင့်လူသိများပါဗျ။
Tu kali bawa atau mohon cakap dengan ni, atau dengan cakap dengan apa awak? Tu bawa ye cakap aku, lihat dia. Kali bawa ni sahaja bawa. Tu yang nama dia siapa? David Robert Joseph Beckham cipari, Milan naya tangguh yang kena sangat aku ni. England Leighton Stone mah mewah gaya cipari. Ngaji siapa bawa? Bagi ha Leighton Stone mah siye, laut mah Leighton sah, mita semua cipian cipari. Tu bawa ke? Chat Beckham hasui no. Mewujud pilihan ye temadu cipio. Tu yang mungkin Sandra hasui, sebenarnya siapa cipio? Manchester United ye perita tu cipari. David ha tu mah jilin ni, ni mali cuan tu ni adu. Tuaro lagang cipari. Polong watana o. Bagi ye polong watana ha, ngasih kerja tenang poling cipari. Tu pilihan stikafika nipiari. Richard Rova atema kesan cipari. Chesley mula dah jauh ni, napai masui no. Chinford County, atau dan jangan gua dah yau kebari. Lungai lezat ye. Bahkan soalnya gua lo sebagai ni yang ati mampu ke yang biar. Atas satu ni aje mah, Bobby Charlton Soccer School National Case yang mui maro na yau kebari. Taja, FC Barcelona mah lezat ye dengan tak ke biar. Manchester United mah asal lezat muda ku pelu kebari. Atas selain ni kani, Manchester United ni jangan bongsa ni ni lemah ye tu ke biar. Kelab ye lungai academy gua gua yau kebari. Atau mungkin jangan lupa, Manchester United, tangguh yang kau jangan nih, nanti tahu. Bagaimana tangguh yang kau jangan aku nih mah, Manchester United itu, tu ya pertama zon atau itu, baru itu kesan kebari. Tuha tangguh yang kau jangan kau nih dini, nanti aku nih sebagai kanal itu mah, atau yang awam muka, atau kesan teman tu pelak kebiri. Premier League pelak cawji, FA pelak nanti nih, tangguh yang kau jangan kau nih mah, jadi FA Premier League pelak itu suku nang kebari. Tu ye dijaya pecah mune, frigit dijaya mulu. Tu kebab akang so kuenle lungai dia tu pelasi kebari. Real Madrid natang tau natang kong. Natang tau kau ni mah, bagai ha Real Madrid ka piangshui kebio lihat dia kesan kebari. Tu ha Zidane, Figo ne, Rodrigo superstar ye bawa ne, Claudio kaya terus bawa kebari. Aliglasi natang kong natang sana. Bagai ha Aliglasi ko piangshui jene, Mijali soka MLS ko piangshui kebari. Tu yang si muka MLS punya ko, tida tensa zaman ni je bibio. Atenya tu MLS pelan nanti yang si kebari. Isi milih ma aliklasi atenya tu angka kesan kebubari. PSG natau satu. Bagai ha natau satu ko ni ma PSG ni kalau tu sajau cusu kebio. Profesional polong lokal kali anami umi ke ma liguan champion suku suku kebari. Nanya ni ka aten mohon jangan lo. Ingat amyo ta aten. Bagai ha, ingat lagi sih aten tu, buat bang dia terasa ngawe kesan kebio, aten kongsi awal ni, cawan ni jah terasa kebari. Tuha kebab la tungji, tangguh yang kau sih, natau ni, natau cawan ni, Robert champion naji, natau natau liri ma, ingat lagi kau kesan kebio kesan bi kebari. Balong buat lo, ni cawan Miami. Bagai ha, natau sih sih kau ni ma, sah deh di tangguh ni, MLS tim terkuat pade, ni cawan Miami CFA, buat di tangguh tu kebari. Tu ye aten bawa bawa pada muka, kelab ye punya dua daya ni, ni daya mah, adika cawari. Perhatian alu, bagai ha Unisa cici ye tanda mana tu pih pih, kelir ye cama ini, penyai esam pih muriu, bambu kuni jari bawa. Perhatian lengan ni mah, bawa sahaya leh si bari. Aten pasai mu, kamera aten pasai mu tambo. Nadaun desa tu kuni sen yang soi no, tapi bagai ye aten pasai mu ha, kantola tan liang aze kansi melu kamera bari. Tuye chanda jua muka, tuye polong kesat ma bawa. Taukan api mui ne, siwa lengan di kani lah bawa. Taukan mumi ane, sunsa mumi. Pakai ha Adidas, Pepsi, jalan ne, H&M lo brand jadi ne, ajo mian mian company ne, tapi tu ni musa jule, cusu tabar. Tu ma amian ne, tiyan ne tak kusi bio. Ita maya MCF maro, tuye bawa pada mu bawa, siwa lengan amian mian le, jinim mian ne tabar. Kau jangan sepiade. David Beckham ye, si lantas masih ye, laut mah luaran sah nak kengani, kawalon sayang, polong angkom si lare, kira ha, ye je, Beckham luaran je ne, si kuat cerai nai muri ye, tujuan si lantas bukai si pare, tu ye polong kesat mah bawa ku, super laba mnyasuan ne, tujuan kongyu muri ne, terasa si tapi me, tu ye si warga, kui ebian ku bahaya kasi ke pare, Beckham ye peran ne, asa luar mah muri ha, polong laga ujung lombi o, kawal jo seli ne. Amnya ni siapa itu matu pelak kebari. Media ni ada yang yang lupa kan lalu tu ya kaum yang terde, public pun yang kuro tingting naik suan sih dah. Profesional saja, orang sih jengko pelak ni apa kebari.
ပရဟိတလုပ်ငန်းတွေမှာသူရဲ့ပောင်းရဲ့ပတ်သက်မှုနဲ့ MLS မှာရင်းနှီးမြှုပ်နှံမှုဟာသူနဲ့တက်တဲ့အားကစားကိုပြန်လည်ပေးကမ်းဖို့နဲ့မြင့်တင်ဖို့အတွက်သူရဲ့ကတိကဝတ်ကိုထင်ဟပ်စေခဲ့ပါတယ်။အချုပ်ပြောရရင်တော့ဒေးဗစ်ဘက်ခမ်းရဲ့ဘောလုံးလောကရဲ့အမွေနဲ့ဟာကွင်းပြင်မှာမှသူရဲ့အောင်မြင်မှုတွေနဲ့ဖြည့်ဆန်းပေးပြီးတော့သူ့ကိုသူ့ရဲ့မျိုးဆက်ရဲ့ဩဇာအရှိဆုံးအားကစားပုဂ္ဂိုလ်တွေထဲကတဦးဖြစ်လာစေပါတယ်။နံပါတ်3ခရစ်စတီယာနိုရော်နယ်ဒိုခရစ်စတီယာနိုရော်နယ်ဒိုဟာသူ့ရဲ့မယုံနိုင်စရာဘောလုံးဆွမ်းရည်ဂိုးသွင်းယူနိုင်မှုနဲ့ဘောလုံးလောကရဲ့အမြင့်ဆုံးအဆင့်မှာစေစုနှစ်တစ်ခုကြာရပ်တည်နိုင်တာကြောင့်လူသိများပြီးသမိုင်းတလျှောက်အကျော်ကြားဆုံးနဲ့အောင်မြင်ဆုံးဘောလုံးသမားတစ်ဦးဖြစ်ပါတယ်။သူ့ရဲ့ကလေးဘဝ professional အသက်မွေးမ်းကြောင်းနဲ့အသက်တင်ပိုင်ဆိုင်မှုတန်ဖိုးအပါအဝင်သူ့ရဲ့ဘဝကိုကြည့်ရအောင်။ကလေးဘဝနဲ့အစောပိုင်းဘဝသူ့ရဲ့နာမည်ပြည့်စုံကတော့ခရစ်စတီယာနိုရော်နယ်ဒိုဒိုဆန်တိုစပယ်ရိုပဲဖြစ်ပါတယ်။သူဟာဖေဖော်ဝါရီလ5ရက်1985ဖန်ချွန်မက်ဒီယာပေါ်တူဂီမှာမွေးဖွားခဲ့ပါတယ်။အစောပိုင်းဘဝရော်နယ်ဒိုဟာတာမန်အလုပ်သမားလူတန်းစားမိသားစုမှာကြီးပြင်းခဲ့ပါတယ်။သူ့ဖခင်ဂျိုဆေဒင်းနစ်စပယ်ရိုဟာဆိုရင်တော့စီပင်ဥယျာဉ်မှုနဲ့အချိန်မှအလုပ်သမားဖြစ်ပြီးသူ့ရဲ့မိခင်မာရီယာဒိုလာစတိုစပယ်ရိုဟာထမင်းချက်တူဖြစ်ပါတယ်။သူ့မှာအကိုကြီးရူကိုနဲ့အမနှစ်ယောက်အယ်မာနဲ့လီလီယာနာထရီယာတို့ရှိပါတယ်။ဘောလုံးဝါသနာပါသူရော်နယ်ဒိုဟာငယ်စဉ်ကတည်းကဘောလုံးကိုအလွန်ဝါသနာပါခဲ့တာကိုပြသခဲ့ပါတယ်။သူဟာသူ့အဖေအချိန်ပိုင်းအလုပ်လုပ်ခဲ့ဖို့တဲ့လူငယ်ကစားသမားတင်အန်တိုရီနာအတွက်ကစားခဲ့ပြီးတော့နောက်ပိုင်းမှာတော့နက်စီယိုနယ်ကိုပြောင်းရွှေ့ခဲ့ပါတယ်။လူငယ်လေးချင်းရေအသက်12နှစ်မှာရော်နယ်ဒိုဟာမိသားစုကနေထွက်ခွာပြီး Sporting CP ရဲ့ Academy ကိုပြောင်းရွှေ့နေထိုင်ပြီးအင်ကိုလွမ်းမင်မယ်လေသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အရေးကြီးတဲ့အပြောင်းအရွှေ့တစ်ခုဖြစ်ပါတယ်။သူဟာလူငယ်ခြေစစ်ပွဲတိုင်းမှာတော့အထင်ကြီးစရာကောင်းပြီးအမှတ်ပေးအဆင့်တွေကလျင်မြန်စွာတက်လာခဲ့ပါတယ်။အသက်မွေးကြောင်းလို့ Sporting CP 2002-2003 Ronaldo ဟာအသက်18နှစ်မှာ Sporting CP အတွက် Professional ပွဲဥထွက်ကစားခဲ့ပါတယ်။သူရဲ့စွမ်းဆောင်ရည်တွေဟာဥရောပထိပ်တန်းကလပ်တွေကနေအယုံစိုက်ခြင်းကိုခံခဲ့ရပါတယ်။ Manchester United 2003-2009 2003ခုနှစ်မှာ Ronaldo ဟာဆယ်ကျော်သက်လူငယ်တိုးအတွက်စံချိန်တင်ပြောင်းရွှေ့ခြင်းပေါင် 12.24 သန်းနဲ့မယုတ်အတင်းနဲ့စာချုပ်ချုပ်ဆိုခဲ့ပါတယ်။စာ Alex Ferguson ရဲ့လမ်းညွှန်မှုအောက်မှာသူဟာကမ္ဘာအကောင်ဆုံးကစားသမားရေတဲကတူဖြစ်လာခဲ့ပါတယ်။သူဟာ2008ခုနှစ်မှာ Premier League ဖလား3ချိန်၊ FA ဖလား League ဖလား2ချိန်နဲ့ UEFA Champions League တွေကို2008ခုနှစ်မှာစုခိုးခဲ့ပြီးတော့2008မှာသူရဲ့ပထမဆုံး Ballon d'Or ဆုကိုရရှိခဲ့ပါတယ်။ Real Madrid 2009-2018 Ronaldo ဟာ2009ခုနှစ်မှာ Real Madrid ကိုကမ္ဘာစံချိန်တင်ပြောင်းရွှေ့ခြင်းယူရို94သန်းနဲ့ပြောင်းရွှေ့ခဲ့ပါတယ်။သူမက်ဒရစ်မှာရှိတဲ့အချိန်ဟာထူးထူးခြားခြားအောင်မြင်ခဲ့ပြီးချန်ပီယံလိဖလား4ချိန်၊လာလီဂါ2ချိန်၊ကိုပါဒယ်ရေး2ချိန်နဲ့ FIFA Club World Cup 3ချိန်တို့ကိုစုဆိုးနိုင်ခဲ့တဲ့သူဖြစ်ပါတယ်။သူဟာ438ပွဲမှာဂိုး450နဲ့ Ballon d'Or ဆု4ခုကိုရရှိခဲ့ပါတယ်။ Juventus 2018-2021 Ronaldo ဟာ2018ခုနှစ်မှာ Juventus ကိုယူရိုသန်း100နဲ့ရောက်ရှိလာခဲ့ပါတယ်။သူဟာအသင်းကို Serie A ဖလား2ချိန်ကိုပါအီတလီယာနဲ့ဆူပါကိုပါအီတလီယာတို့ကိုစုခိုးနိုင်အောင်ကူညီပေးခဲ့ပါတယ်။မန်ချက်စတာယူနိုက်တက်တို့အပြန်2021-2022 ရော်နယ်ဒိုဟာ2021ခုနှစ်မှာမန်ချက်စတာယူနိုက်တက်ကိုပြန်လည်ရောက်ရှိခဲ့ပါတယ်။ကလပ်အသင်းကရှုပ်ထွေးနေတဲ့ကာလဖြစ်ပေမဲ့မြန်မာရေးစင်မှာဖျော်ဖြေပေးခဲ့ပြီးတော့အဓိကဂိုးရီကိုသိယုံနိုင်ခဲ့ပါတယ်။အနာစာ2022လက်ရှိချိန်ထိရော်နယ်ဒိုဟာ2022ခုနှစ်နောက်ပိုင်းမှာတော့ Sorry Arabia Club ဖြစ်တဲ့ Anasa နဲ့ချုပ်ဆိုခဲ့ပြီးဒေသအတွင်းနဲ့ဈေးကွက်အသစ်မှာသူ့ရဲ့ကစားသမားဘဝကိုဆက်လက်ကစားခဲ့ပါတယ်။နိုင်ငံတကာအသက်မွေးကြောင်းအလုပ်ပေါ်တူဂီလက်ရွေးစင်ရော်နယ်ဒိုဟာ2003ခုနှစ်တည်းကပေါ်တူဂီအသင်းအတွက်ပွဲပေါင်း190ကျော်ကစားပေးခဲ့ရပြီးတော့ဂိုးပေါင်း120ကျော်သွင်းယူပေးခဲ့တဲ့သူဖြစ်ပါတယ်။ UEFA Europa Championship နဲ့ FIFA ကမ္ဘာဖလားပြိုင်ပွဲတွေမှာကစားပေးခဲ့ပါတယ်။သူဟာပေါ်တူဂီကို2016 UEFA Europa Championship နဲ့2019 UEFA Nation League ပွဲတွေမှာတော့အောင်ပွဲရဖို့အတွက်ဦးဆောင်ပေးခဲ့ပါတယ်။အသက်တင်ပိုင်ဆိုင်မှုခမန်းအသက်တင်ပိုင်ဆိုင်မှုတန်ဖိုး2023ခုနှစ်စင်အရဆိုရင်တော့ခရစ်စတီယာနိုရော်နယ်ဒိုရဲ့အသက်တင်ပိုင်ဆိုင်မှုဟာကန်ဒေါ်လာတန်900ကန်ရှိပါတယ်။သူ့ရဲ့ချမ်းသာကြွားမှုကသူ့ရဲ့ဘောလုံးကစားသမားဘဝထောက်ခံအားပေးမှုတွေနဲ့စီးပွားရေးလုပ်ငန်းအမျိုးမျိုးကနေလာပါ။ထောက်ခံချက်များနဲ့စွန့်စားမှုများRonaldo ဟာ Nike, CR7, သူ့ကိုယ်ပိုင်အမှတ်တံဆိပ် Clear နဲ့တခြားများစွာသော brand တွေနဲ့စာချုပ်တွေချုပ်ဆိုခဲ့ပါတယ်။ဟိုတယ်တွေ၊အကစားရုံတွေနဲ့တခြားစီးပွားရေးလုပ်ငန်းတွေမှာလည်းရင်းနှီးမြှုပ်နှံထားပါတယ်။ခွဲခြားစိတ်ဖြာခြင်း Cristiano Ronaldo ရဲ့ပေါ်တူဂီမှာရှိတဲ့ကျွမ်းငယ်လေးကနေကမ္ဘာကျော် Superstar အဆင့်ကိုတက်လှမ်းခဲ့တဲ့ခရီးလမ်းဟာသူ့ရဲ့ပင်ကိုယ်စွမ်းရည်
စရာထက်တန်မှုနဲ့ထူးခြားမှုကိုမစုံမနစ်လိုက်စားခဲ့မှုကြောင့်ဆိုတာကိုတတ်တည်ပြနေပါတယ်။သူရဲ့ထူးခြားတဲ့ဘောလုံးဆွဲရည်နစ်စနစ်ပိုင်းကျွမ်းကျင်မှုနဲ့ကိုသွင်းယူနိုင်မှုတွေကသူ့ကိုကမ္ဘာအကောင်ဆုံးဘောလုံးသမားကြီးတဲ့ကတယောက်ဖြစ်သတ်မှတ်ပေးခဲ့ပါတယ်။ကွင်းပြင်မှာမှာတော့ရော်နယ်ဒိုရဲ့ဈေးကွက်ရှာဖွေနိုင်စွမ်းနဲ့စီးပွားရေးဆွမ်းရည်တွေဟာသူ့ကိုကမ္ဘာ
မမိုးကဘလုံးတော်ကထက်ကျပြတ်ပါတယ်။သူဟာသူ့ရဲ့တင်းကျပ်တဲ့ကြံ့ခိုင်မှုစနစ်ကျွမ်းကျင်ပိုင်နိုင်မှုနဲ့ပရာဟိတာအထုံးမှုတွေကြောင့်လူသိများတဲ့ကမ္ဘာကျော် icon နဲ့စံနမူနာပြတူဖြစ်လာခဲ့ပါတယ်။ဘလုံးတော်ကမှသူ့ရဲ့အမွေနဲ့ဟာသူ့ရဲ့စံချိန်တွေနဲ့အောင်မြင်မှုတွေကြောင့်သာမကကမ္ဘာတော်မှာရှိတဲ့တန်ပေါင်းများစွာသောလူတွေကိုခွာအတွေ့ယူနိုင်စေခြင်းကြောင့်လည်းခိုင်မြဲနေရဖြစ်ပါတယ်။နံပါတ်1လီယိုနယ်မက်ဆီလီယိုနယ်မက်ဆီဟာသူ့ရဲ့ထူးခြားရဲ့စွမ်းရည်အမြင်နဲ့လိုက်ရောညီတွေရှိမှုကြောင့်လူသိများတဲ့ကမ္ဘာအကောင်ဆုံးဘောလုံးသမားတစ်ဦးအဖြစ်ကြည်ကြဲပြန်ပြန်သတ်မှတ်ခံရပါတယ်။သူ့ရဲ့ကလေးဘဝ professional နဲ့အသက်မွေးမ်းကြောင်းနဲ့အသက်တင်ပိုင်ဆိုင်မှုအပါအဝင်သူ့ဘဝကိုကြည့်လိုက်ရအောင်။ကလေးဘဝနဲ့အစောပိုင်းဘဝသူရဲ့နာမည်အပြည့်စုံကတော့ Lionel Andre Messi Cucitini ဖြစ်ပါတယ်။ဇွန်လ24ရက်1989ခုနှစ် Rosario Santa Fe Argentina မှာမွေးဖွားခဲ့ပါတယ်။အစောပိုင်းဘဝ Messi ဟာဘောလုံးချက်တဲ့မိသားစုကနေမွေးဖွားလာသူဖြစ်ပါတယ်။သူရဲ့ဖခင် George Messi ဟာတမနီဆက်ရုံမန်နေဂျာအဖြစ်လောက်ကင်ခဲ့ပြီးသူရဲ့မိခင် Celia Cucitini ကတော့အချိန်ပိုင်းတန်ရှည်လုပ်ခဲ့ပါတယ်။သူ့မှာအကိုနှစ်ယောက်ဖြစ်တဲ့ Rodrigo Matria နဲ့ညီမလေး Maria Soro ရှိပါတယ်။ကျမရဲ့ပြဿနာများမက်ဆီဟာငရဲ့စင်မှာကြီးထွားမှုဟော်မုန်းချို့ရင်မှု GHD ကိုကုသမှုခံရဖို့လိုအပ်ခဲ့ပါတယ်ကုသမှုကဈေးလည်းအရန်ကြီးပါတယ်သူ့ရဲ့အရေးချင်းကငငယ်ကလေးရပေါ်လွင်နေပြီးသူ့ရဲ့ကျမရဲ့စင်ခေါ်မှုတွေကြားကနေပဲပြည်ရင်းလူငယ်ဘောလုံးမှာထိုးချွန်သူတယောက်ဖြစ်ခဲ့ပါတယ်ဘောလုံးဝါသနာပါသူမက်ဆီဟာ၄နှစ်သားအရွယ်မှာသူ့ရဲ့ပထမဆုံးကလပ်ဖြစ်တဲ့ Grandoli မှာပါဝင်ခဲ့ပြီးတော့ဖခင်ဖြစ်သူကနေပြပေးခဲ့ပါတယ်နောက်ပိုင်းမှာသူဟာ Rosario အခြေဆိုင်ကလပ်ဖြစ်တဲ့ New South Wales ရဲ့လူငယ်အသင်းကိုဝင်ရောက်ခဲ့ပြီးသူရဲ့အန်အောစရာကောင်းတဲ့စွမ်းရည်တွေနဲ့ကိုယ်သွင်းယူနိုင်မှုတွေကြောင့်လူသိများလာခဲ့ပါတယ်။ Barcelona ကိုပြောင်းရွှေ့ခြင်း Barcelona လူငယ် Academy Lumisha အသက်13နှစ်မှာ Messi ဟာ FC Barcelona ရဲ့နာမည်ကြီးလူငယ် Academy Lumisha ကိုပြောင်းရွှေ့ခဲ့ပါတယ်။ Barcelona ဟာသူ့ရဲ့စေကူတာမှုအတွက်အခကြေးငွေပေးဖို့သဘောတူခဲ့ပြီးသူဟာအဆင့်တစ်ဆင့်မီတစ်ဆင့်လင်းမြန်စွာတိုးတက်ခဲ့ပြီးတော့ကစားကလေးတချို့မှာလူငယ်စံချိန်မှတ်တမ်းတွေချိုးဖျက်ခဲ့ပါတယ်။အသက်မဝန်းကျင်လုပ်ငန်း FC Barcelona 2021 Messi ဟာအသက်18နှစ်အရွယ်2004မှာတော့ Barcelona အတွက်ပထမဆုံးအသင်းအတွက်ပွဲဦးအတွက်ကစားခဲ့ပါတယ်။နောက်ဆယ်စုနှစ်နှစ်ခုအတွင်းကလပ်ရဲ့ဂိုးသွင်းအများဆုံးကစားသမားဖြစ်လာပြီးတော့စူပလာများစွာကိုစုကူးနိုင်ခဲ့ပါတယ်။ La Liga ဖလား10ချိန်၊ Copa del Rey 9ချိန်နဲ့ Champions League ဖလား4ချိန်အပါအဝင်စုရည်ကိုရရှိခဲ့ပါတယ်။ဘလွန်ဒီယောဆုကိုတော့ခုနှစ်ကြိမ်2021ခုနှစ်အထိစံချိန်တင်ကိုလည်းရရှိခဲ့ပါတယ်။ PSG အသင်းကိုပြောင်းရွှေ့ခြင်း2021ခုနှစ်ဩဂတ်လမှာမက်ဆီယာဘာစီလိုနာရဲ့ဗန်နိုက်ခက်ခဲကြောင့် PSG ကိုပြောင်းရွှေ့ခဲ့ပါတယ်။ PSG မှာသူဟာမြန်မာ့ရဲ့အဆင့်မှာဆက်လက်ဆွမ်းဆောင်ခဲ့ပြီးအသင်းရဲ့အောင်မြင်မှုကိုတိတိတသားပံ့ပိုးပေးနိုင်ခဲ့ပါတယ်။နိုင်ငံကအသင်းကစားသမားဘဝအာဂျင်တီးနားလည်ယူစဉ်မက်ဆီယာ2005ခုနှစ်မှာသူရဲ့အကြီးတန်းပွဲဦးထွက်ချိန်ကနေစပြီးအာဂျင်တီးနားအတွက်အဓိကကစားသမားတစ်ဦးဖြစ်ပါတယ်။သူဟာကမ္ဘာဖလားနဲ့ကိုပါအမေရိကပြိုင်ပွဲများစွာမှာအာဂျင်တီးနားကိုကိုစားပြုတ်ကစားခဲ့ပါတယ်။သူဟာအာဂျင်တီးနားအသင်းနဲ့အတူသူ့ရဲ့ပထမဆုံးသောနိုင်ငံတကာဆုဖလားကိုတော့2021ခုနှစ်မှာစုခိုးခဲ့ပြီး2022ဖီဖာကမ္ဘာဖလားမှာတော့အသင်းကိုအနိုင်ရရှိအောင်ဦးဆောင်ခဲ့ပါတယ်။အခုလက်ရှိ2024အထိမှာတော့အင်တာမိုင်ယာမီကလပ်မှာကစားနေပါတယ်။အသက်တင်ပိုင်ဆိုင်မှုတန်ဖိုးခမန်းအသက်တင်ပိုင်ဆိုင်မှုတန်ဖိုး2023ခုနှစ်စဉ်အရလီယိုနယ်မက်ဆီရဲ့အသက်တင်ပိုင်ဆိုင်မှုဟာကန်ဒေါ်လာတန်600ခန့်ရှိမယ်လို့ခန့်မှန်းရပါတယ်။သူ့ရဲ့ချမ်းသာကြွားမှုကသူ့ရဲ့ဘောလုံးကစားသမားဘဝထောက်ခံအားပေးမှုတွေနဲ့စီးပွားလုပ်ငန်းတွေကနေလာပါ။စပွန်ဆာနဲ့အစွန်စားမှုများမက်ဆီရ Adidas, Pepsi, Gillette နဲ့ Huawei လိုမျိုး brand တွေနဲ့သဘောတူညီချက်စာချုပ်တွေများစွာရှိပါတယ်။သူ့ကိုယ်ပိုင်အဝယ်စား brand လည်းရှိပြီးတော့ဟိုတယ်လုပ်ငန်းအပါအဝင်စီးပွားလုပ်ငန်းမျိုးစုံမှာရင်းနှီးမြှုပ်နှံထားပါတယ်။ခွဲကြံစိတ်ဖြာခြင်းလီယိုနယ်မက်ဆီရဲ့အာဂျင်တီးနားမှာကြီးထွားမှုဟော်မုန်းချို့တဲတဲ့လူငယ်လေးရနေကမ္ဘာကျော်ဘောလုံး iconic တစ်ခုစီကိုတန်လှန်ခဲ့တဲ့ခီလန်ဟာပင်ကိုယ်စွမ်းရည်ဇွဲလုံးလာနဲ့ပီကန်စွန်ကျဲမှုတွေကထူးခြားရဲ့ဇာတ်လမ်းတစ်ပုဒ်ပဲဖြစ်ပါတယ်။အမြင့်ဆုံးအဆင့်မှာဒီဇိုင်းမမတ်စွမ်းဆောင်နိုင်ခြင်းကြောင့်သူ့ကိုသမိုင်းတစ်လျှောက်အကြီးကျယ်ဆုံးဘောလုံးသမားတစ်ယောက်အဖြစ်သတ်မှတ်ပေးခဲ့ပါတယ်။
မစီရဲ့ကစားဟန်ဟာဆိုရင်သူ့ရဲ့အောင်းစရာကောင်းတဲ့အလိမ်အခေါက်လူပေးရမှာအမြင်ရှိမှုနဲ့ကိုသွင်းယူနိုင်မှုတွေပဲဖြစ်ပါတယ်။သူဟာကစားနေရတဲ့အတင်းထိုင်အတွက်တံပိုးရှိရဲ့အရာတစ်ခုဖြစ်လာအောင်ကစားပွဲတစ်ပွဲရဲ့အလန်းချောင်းကိုတစ်ချက်ထဲနဲ့ပြောင်းလဲနိုင်တဲ့ပင်ကိုယ်စွမ်းရည်ရှိပါတယ်။ကွင်းပြင်မှာတော့မစီရဲ့နှိမ့်ချမှုနဲ့သူ့ရဲ့ပေးကမ်းဆွင့်ကြဲမှုတွေဟာသူ့ကိုတစ်ကမ္ဘာလုံးကလူချစ်လူကင်ပေါ်များသူတယောက်ဖြစ်စေခဲ့ပါတယ်။သူရဲ့ဈေးကွက်ရှာဖွေနိုင်မှုနဲ့စီးပွားရေးလုပ်ငန်းတွေဟာသူရဲ့ကြိုးအားချမ်းသာမှုကိုတည်တည်တသာအထောက်အကူဖြစ်စေပြီးသူ့ကိုကမ္ဘာအချမ်းသာဆုံးအကစားသမားတဦးဖြစ်လာစေခဲ့ပါတယ်။အချို့ပြောရရင်တော့ဘလုံးလောကမှာလီယိုနယ်မက်ဆီရဲ့အမွေအနှစ်တွေကိုတူချင်းရောအတင်းသားရင်းနဲ့ပါထူခြားတဲ့အောင်မြင်မှုတွေနဲ့အတိတ်ပဲဖွင့်ဆိုကြပါတယ်။သူရဲ့ဇလန်ဟာလူသန်းပေါင်းများစွာအတွက်ခွန်အားတစ်ခုဖြစ်ပြီးပင်ကိုယ်စွမ်းရည်စိတ်ပိုင်းဖြတ်မှုနဲ့ကြည်မြတ်မှုရရှိဖို့အတွက်တည်တာထင်ရှားတဲ့စင်ခုံမှုတွေကိုကြော်လွမ်းနိုင်ကြောင်းတရုတ်ပြထားပါတယ်။နံပါတ်၁ဖစ်ဘိုခီယာဖစ်ဘိုခီယာဟာပရိုနိုင်းပရော်ဖက်ရှင်နယ်ဘောလုံးသမားတူဖြစ်ပြီးတော့ပရိုနိုင်းတော်ဝင်မိသားစုဝင်တူဖြစ်ပါတယ်။သူဟာသူ့ရဲ့ဘောလုံးသမားဘဝအတွက်သာမကကမ္ဘာအချမ်းသာဆုံးမိသားစုရဲ့တဲ့ကတူအဖြစ်သူ့ရဲ့ကြီးမားတဲ့ချမ်းသာကြွယ်ဝမှုအတွက်လည်းတော်တော်လေးအသိမှတ်ပြုခံရပါတယ်။သူ့ရဲ့ကလေးဘဝပရော်ဖက်ရှင်နယ်အသက်မွေးမ်းကြောင်းနဲ့အသက်တင်တန်ဖိုးအပါအဝင်သူ့ရဲ့ဘဝအကြောင်းကိုကြည့်လိုက်ရအောင်။ကလေးဘဝနဲ့အစောပိုင်းဘဝသူ့နာမည်အပြည့်စုံကဖစ်ဂျက်ဖီဘိုခီယာဖြစ်ပါတယ်။သူကိုမေလ9ရက်1998ခုနှစ်အမေရိကန်နိုင်ငံကယ်လီဖိုးနီးယားလော့စ်အိန်ဂျလီမှာမွေးဖွားခဲ့ပါတယ်။မိသားစုနောက်ခံဖီဟာဘရူနိုင်းနိုင်ငံရဲ့ဆူလတန်ဘီယင်ဟာဆနော့ဘိုခီယာရဲ့တူဖြစ်ပါတယ်။သူဟာအလွန်ချမ်းသာပြီးဩဇာကြီးမားတဲ့ဘိုခီယာမိသားစုမှာမွေးဖွားခဲ့ပါတယ်။သူရဲ့ဖခင်ဂျက်ဖီဘိုခီယာဟာဘရူနိုင်းမင်းသားဖြစ်ပြီးတော့ဘရူနိုင်းအစိုးရတဲမှာယာတုအမျိုးမျိုးကိုထမ်းဆောင်ခဲ့ပါတယ်။ငယ်ဘဝနဲ့ပညာရေးသူဟာတော်ဝင်နောက်ခံရှိပေမဲ့ Freeze ဟာငယ်စဉ်ကတည်းကဘောလုံးကိုဝါသနာပါခဲ့ပါတယ်။သူဟာအခွင့်အထူးကံပတ်ဝန်းကျင်မှာကြီးပြင်းခဲ့ပြီးတော့ Brunei နဲ့ UK ကြားမှာအချင်းခွဲကကြောင်းတက်ပြီးဘောလုံးကစားခဲ့ပါတယ်။ဘောလုံးဝါသနာလူငယ်လေးချင်းရေ Freeze ဟာသူ့ရဲ့ဘောလုံးကစားသမားဘဝကိုတိုးတက်စေဖို့အတွက် United Kingdom ကိုပြောင်းရွှေ့ခဲ့ပါတယ်။သူဟာ AFC Newbury, Southampton, Arsenal နဲ့ Chelsea အပါအဝင်လူငယ် Academy ကိုတက်ရောက်ခဲ့ပြီးတော်မှန်ကစားသမားအဖြစ်သူ့ရဲ့စွမ်းရည်ကိုမြှင့်တင်ခဲ့ပါတယ်။တူတူပဲပြောကြပါစို့သူဟာကလပ်တင်းတွေမှာကစားခဲ့တယ်သူရဲ့ခမန်းအသက်တင်ပိုင်ဆိုင်မှုတန်ဖိုးဟာတော်ဝင်မိသားစုရဲ့ရှုပ်ထွေးရဲ့သဘောတဘာဝကြောင့်အတေးကြဖော်ပြဖို့ခက်ခဲပါတယ်သို့တော်လည်းသူမိသားစုရဲ့ကြိုးအားမှုမှာဒေါ်လာ20ဘီလီယံခန့်ရှိမယ်လို့ခန့်မှန်းရပြီးတော့သူ့ကိုမိသားစုကြိုးအားမှုနဲ့အချမ်းသာဆုံးဘောလုံးသမားတူဖြစ်လာစေခဲ့ပါတယ်ကဲအခုဗီဒီယိုကိုကြိုက်နှစ်သက်မယ်လို့ထင်ပါတယ်ဗီဒီယိုကိုကြိုက်နှစ်သက်တယ်ဆိုရင်တမွန် Channel ကို Like နဲ့ Subscribe နှိပ်ပေးဖို့မမေ့ပါနဲ့Facebook page က funny ဆိုရင်တော့ Facebook page ကို follow လုပ်ပေးသားဖို့မမေ့ပါနဲ့နော်။နောက်ထပ် video တစ်ပုဒ်မှာပြန်ဆောင်ကြရပါ့။